又有李敏彪没讲完？咦，有一今年明一今年讲哪里不？赛前嘛，APP 嘛，APP 都落完没？俺们都是平常 office 用的，office 嘛落完了就来，多多面面 A 股股票也落没什么，他们片面的低估低啊没？Formula 的不？Essential formulas you need to know when you are working in the office or you are working in the engineering site or office 啊，然后。ဘယ်မှာပဲလို့လို့ညီတို့အနေနဲ့ပါလို့ဘူးလို့ဆိုတော့နော်ညီတို့ညီမတို့ကဒီဟာလေးတွေဒီ sum if တို့နော် function ကြီးအများကြီးတယ်အခုဒီနေ့ပြောမယ့်ဟာကတော့ sum if နဲ့ပတ်သက်တဲ့ function ကြီး sorry formula ပေါ့နော် formula basic ပေါ့မသိမဖြစ်အသိကူသိရမယ့်ဟာလေးအခုဒါက example အနေနဲ့ပြောတာကိုယ့်အကိုကိုဉာဏ်ရှိရင်ကြည့်လို့ကိုယ့်အကိုပြန်ပြီးသုံးလို့ရတယ်ဒါက payroll payroll ဆိုတော့ပတ်စံပေးတဲ့နှုန်းပေါ့နော်နာမည်တွေနဲ့သူ့ department နဲ့သူ့ဘယ်နယ်ဘယ်ရလဲအခုလို့ရှိရင်ဒီလာတယ်မှာသူဘယ်နှစ်နာရီလောက်လုပ်တယ်လဲတနာရီကိုသူ့ပတ်စံဘယ်လောက်နှုန်းနဲ့ပေးရတယ်ဆိုတော့နှုန်းလေးတွေပေါ့နော်ပေရိုးနဲ့ပတ်သက်တဲ့အိတ်ဆက်ရှိတယ်ဟောညီတို့ဆိုကြပါဆို City Map မှာဆိုလို့ရှိရင် City Map company ပေါ့နော် City Map supermarket ကြီးပေါ့နာလူတွေရဲ့ဆွေဆွေတို့အောင်းအောင်းတို့ကြောကြောတို့ကိုကိုတို့ညီညီတို့နော်နာမည်တွေရှိမယ်ပြီးတော့ဒီ department က supervisor လားတန်ရှင်းဝန်ထမ်းလားကက်ရှားအနေလားဒါမှမဟုတ် ID ဘိုင်းလားနော်အဲ့လိုမျိုးကြည့်မယ်နောက်ပြီးရင်ပြင်နေရတယ်ဟိုမှာဒီလိုကကမာယုတ်ကလာနော်ဟိုအမရန်ကုန်းကလာအပေါင်းတယ်ရလာမန္တလေးရလာနော်သူ့ရဲ့ဘယ်နေရာရဲ့ရှိတယ်ဆိုတာပေါ့နောက်အာဝါဆိုလို့ရှိရင်ဒီလာထဲမှာသူတို့စီမှာတော့ဒီနိုင်လိုက် charges ဒီကောက်တယ်ပေါ့နော်နိုင်လိုက်ပတ်စံကိုရှင်းတယ်နော်နိုင်ရီစုစုပေါင်းဘယ်လောက်လုပ်လဲတနာရီဘယ်လောက်ပြီးတယ်လဲနော်အဲ့ဒါလေးနဲ့မြောက်လိုက်လို့ရှိရင်စုစုပေါင်းသူ့ကိုပြီးရမယ်ငွေပမာဏ amount ထွက်လာတာပေါ့โอเคအဲ့တော့ဟုတ်ကဒီမှာဘာလို့ရှင်းတာလဲဆိုတော့ sum if နော် sum ဆိုတာကတော့သူသိတဲ့အတိုင်း sum ဆိုတာကပေါင်းတယ် if ဆိုတာကဖြစ်ခဲ့ခြင်းပေါ့ဘာဖြစ်ခဲ့ရင်ပေါင်းမလဲဆိုတော့ဟုတ်ကတော့ဘာလို့မလဲ total hours for new jersey new jersey မှာရှိတဲ့ employees ကြီးပေါ့နော် employees ကြီးအဲ့လိုဝန်ထမ်းတွေပေါ့ new jersey မှာရှိတဲ့ဝန်ထမ်းတွေရဲ့အတွက်ဒီကုမ္ပဏီကအကြီးကြီးပေါ့အကြီးဆိုတော့ဥမာဆိုတော့ Max မြန်မာ company ဆိုတာဆို Max မြန်မာ company ဆိုလို့ရှိရင်လည်းတော့သူတို့မှာသူ့မှာဒီအလုပ်တွေကအများကြီးပဲအခွဲတွေကရှိတယ်။ဟောဘယ်နေရလဲ။ဥမာဆိုရန်ကုန်ကလား Mandalay branch ကလား။ဒါမှမဟုတ်လို့ရှိရင် Lasho branch ကလား။ဘယ်ရလဲပေါ့။ဟောအဲ့လိုမျိုး concession တွေအများကြီးရှိတယ်မှာ။အဲအခုငါတို့သိချင်တာကဘာလို့ဆိုကြပါဆိုဒီမှာဆိုသူက New Jersey ။ဟောငါတို့ကသိရင်မဆိုကြပါဆို Max မြန်မာ company ဆိုကြပါဆိုဆိုရင် Today hours for Mandalay ပေါ့။မန္တလေးမှာရှိတဲ့ employee တွေရဲ့စုစုပေါင်းတူတယ်သူတို့ဘယ်လောက်အလုပ်လဲဆိုတဲ့အချင်းပေါ့နော်ဟော today hours for mandalay today hour for yangon today hour for lasho အဲဒီလိုမျိုးတွေသွားမှာပေါ့ဟုတ်ဒီမှာကိုတို့ကဘာလုပ်မှာလဲဆိုတော့သူကတော့ new jersey ဆိုတဲ့ကြောင့်ဒါလေး ਨੇ sum if ဘာကိုကောင်းနေတာလဲဆိုတော့ဟော sum if ဘာဖြစ်ခဲ့ရင်ပေါင်းမလဲဆိုတော့ကိုတို့ကအဲ့မှာဒီ state ဆိုတဲ့ဟာမှာ ng လို့เนาะ ng လို့ cd လို့เนาะသူ့ရဲ့ name like pan เนาะ peninsula တော့เนาะ name သူ့ရဲ့ state တွေအများကြီးရှိတဲ့အထက်မှာမတို့သိကျင်တာကဘာလဲဆိုတော့ ng new jersey name မှာရှိတဲ့ employee တွေရဲ့ total hours ကိုသိကျင်တာ range ကဘယ် range လဲဆိုတော့ဒီကနေပြီးတော့เนาะဒီကနေပြီးတော့ left click လေးကိုဆွဲပြီးတော့ဖိသွားလဲကြားတယ်ဒါမှမဟုတ်နောက်တစ်ခုကဘယ်လိုလုပ်လို့ရလဲဆိုတော့ပထမတစ်ခုကို click လုပ်လိုက်တယ်ပြီးလို့ရှင်เนาะပြီးလို့ရှင်ဒီမှာ mouse ကဒီအလဲဘင်းလုံးလေးကိုဖြီးပြီးဆွဲသွားလိုက်ပြီးရောဒီမှာ shift key လေးကိုဖြီးပြီးတော့နောက်ဆုံးကိုလုပ်ခြင်းတဲ့ဟာဒီဟာเนาะအဲ့ချိန်မှာ shift key လေးကိုတော့ keyboard ကနေဖြီးထားဖို့လိုတယ်အဲ့ဒါလေးဖြီးထားလိုက်မယ်ပြီးလို့ရှင် comma ငါတို့သိချင်တာကဘာလဲဆိုတော့ range ကဒီထဲကနေရှာဖို့ဘာကိုရှာချင်တာလဲဆိုတော့အဲ့မှာဘာကိုရှာချင်တာလဲဆိုတဲ့ဟာကိုပြောဖို့တော့ကိုမျက်တောင်အဖွင့်လေးဖွင့်ပေးရမယ်ဒီလိုရှင် ng အဲ့ဒီမှာသူရေးထားက ng လို့ရေးထားတာเนาะအကြီးကြီးနေပြီ capital letter စီးနေ။ဟောငါတို့ကအဲ့လိုမဟုတ်ဘူး။အသေးနဲ့ရေးရင်လည်း तू က it doesn't matter အရေးမကြီးဘူး။ type လို့ရေးလို့ရတယ် case sensitive မဖြစ်ဘူး။ case sensitive ဖြစ်တယ်ဆိုတာဟောအကြီးဆိုရင်အကြီးမှာအသေးဆိုရင်အသေးမှာအဲ့လိုမျိုး तू က sensitive မဖြစ်ဘူး။အဲ့တော့ okay ခေါင်းမှာခံလိုက်ပြီ။နောက်တစ်ခါ sum range ဘယ်ဟာကိုပေါင်းမှာလဲ။ငါတို့ကအခုက hour စီပေါင်းမှာဟုတ်တယ်နော်။နော် new jersey မှာရှိတဲ့အလုပ်သမားတွေရဲ့နော်စုစုပေါင်းရဲ့ total man hours သူတို့ဘယ်လောက်လုပ်လဲဆိုတာ
ော့အဝါစာဒီမှာဒီလိုရှိရင် shift key ကိုဖိပြီးတော့အောက်ဆုံးမှာဆွဲချပါတယ်ပြီးလို့ရှိရင်ဝင်ပိတ်တယ်เนาะအဲ့မှာတခုတည်းပြောနေတာက comma ဝင်ခုနဒီ sum if ရဲ့ function formula အစမှာဝင်ဖွင့်လိုက်တယ်ဗောနော်ဒါပေမဲ့ဝင်ပိတ်တဲ့အခါကျတော့ရှိရင်မပိတ်လို့လည်းရတယ်အဲ့မှာ enter ခောက်လိုက်လို့ရှိရင်လည်းသူပြတ်ပြီးတယ်เนาะ okay အဲ့တော့နောက်တစ်ခုကြွားမယ်ဘာဆိုပန်ဆူလာမှာရှိရဲ့ employee ရှိsum if ပြီးရင်ဝင်စာလေးတော့ရိုက်ပြရဒါမှမဟုတ်လို့ရှင်တယ် tab key လေးเนาะ keyboard ကနေမျိုး tab key လေးနှိမ့်လိုက်လို့ရှင်တယ်သူအလိုလိုတောင်းနေတယ်เนาะ sum if ဆိုတာမှာသူကအခုအကြီးတွေနဲ့ကြောင်းတယ်ဒီလားအရင်တော့ကအခုတို့ရိုက်တော့ကအားလုံးလဲဆို sum if မှာအတီးလေးနေရိုက်ရသူကပြီးတော့မှပြန်ကြောင်းပြီးပြဿနာမရှိဘူးเนาะ range ကဘယ်ကနေသွားမှာလဲဒါလည်းဒီကနေတော့ဒီဒီ criteria ဘာလို့ရှင်တာလဲ criteria အခုဒီက new jersey မတော်ဘူး pa pensula နော် pensula p နဲ့ comma ခံတယ်ပြီးလို့ရှိရင် sum range ကဟောဒီမှာစုစုပေါင်း total hour ဒီထဲနေပြီးတယ်သူကကျန်တဲ့ p နဲ့မှာရှိတဲ့လူတွေဟာကို count လို့မတော်ဘာလို့ပဲ count လို့ကောင်းမလဲ pa လို့ပြတဲ့ဟာကိုပဲသူကြည့်ပြီးတော့ da နော်ဒီမှာကိုတို့တလုံးကြီးနေလိုက်ချာနေကြာတယ်ကွာပြီးလို့ရှိရင်မှန်လဲမမှန်လဲနော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့် to sum if လေးကို function အပြင် तू ကလိုက်ရှာတယ် pa နော်ဒီမှာဆိုလို့ရှိရင် pa နော် pa နော်အဲ့လိုမျိုးလေးကို तू ကတစ်လုံးချင်းဒီငါတို့လူရှာသူလိုက်ရှာမှာ तू ကဘာလို့ဆိုတော့ software ရာနေပြီးအကုန်လိုက်ရှာပြီးလုပ်ပြီးတော့ okay ဝင်ပိတ်ကြမလို့နော်အားမဝင် tab key လေးနေလိုက်ကြာတယ် tab key လေးနေလိုက်လေအားမဝင် enter ခောက်တယ်နော်ဒါဆိုလို့ရှိရင် तू က pensula မှာရှိတဲ့နော်ဒီလူတွေDA and Dugan Finance လိုက်ရှာပေးတယ် HR เนาะဒီလူတွေရဲ့ဒီလူတွေရဲ့เนาะ Executive Surage เนาะဒီလူတွေရဲ့စုစုပေါင်း Manpower ကိုစုစုပေါင်းအားလုံးကိုရှာပေးလိုက်တယ်ခေနောက်တစ်ခုက Average เนาะတစ်ခုရလို့ရှင်ညီတို့ဒါက Sum if ရလို့ရှင် Average if ကလည်းအတူတူပဲကွာသဘောတရားချင်း Average sorry equalနော် formula တွေထဲတိုင်းမှာရှိရနေပြီ equal လေးထည့်မယ်နော် sum if sorry အခုပြောမှာက sum if မဟုတ်ဘူး average if တပ်ကြီးလေးနေလိုက်သူအလိုလိုပြောင်းပေးရဟုတ်ပြီနော်အခုဘာကိုပြောချင်လဲ vt နော် vt ဆိုတော့ vp နေကိုပြောရလဲတော့ဒါလည်းဒီစားမှာဩဒီရမှားနေနော် state ကိုပြောရအောင်နော် vt နော်ဒီလို address ဝေးလေးရတယ်ဒါမှမဟုတ်ရှင်ဒီကနေပြောသွားရရနော်တိုက်တယ်ဘလို့ဟောcriteria ဘာလို့ပါလဲ criteria က vt d average if ဘာလို့ကျင်လာလဲဆိုတော့ average rate ဒီတစ်ခါက hours မဟုတ်တော့ rate တနားရီမှာသူဘယ်လောက်ရတယ်ဆိုတော့ပြန်များနှုံးဒီပြည်နယ်မှာရှိတဲ့ employee စေရောက်နေနေသူရဲ့တနားရီကိုရတယ်လာစားပြန်များဘယ်လောက်ရတယ်နော်အဲ့ဒါဆိုလို့ရှိရင်သူကအကုန်လုံးကိုလိုက်ရှာပေးမယ်ပြီးလို့ရှိရင်သူပေါင်းလူအကြီးအတွက်နဲ့သူပြန်စားမှာပေါ့ rate ကရနေပြီးတော့ vt ဟောအဲ့မှာတခုကြုံလို့ပြောချင်တာလေးပေါ့နော်ခုနကဒါတို့ဒီ sales လေးတွေကို select လုပ်တဲ့နေရာမှာနော်ဒီလို mouse pointer နဲ့ဒီလိုဖိဆွဲသွားလည်းရတယ်နောက်တစ်ခုဘယ်လိုလုပ်လို့ရသည်လဲဆိုတော့ဒုတိယနေ့က shift key လေးကိုနှိပ်ပြီးတော့နှိပ်သွားလို့ရတယ်ဒါပေမဲ့နောက်တစ်ခုဘယ်လိုလုပ်လို့ရသည်လဲဆိုတော့ပထမအကွက်ဒီမှာတွေ့ရနော်ဒီတော့ဘယ်ထိသွားရင်လဲအဆုံးထိသွားရင်အဆုံးထိသွားကျင်တာတေးကြပြီအဲ့စားလို့ရှင် keyboard ကနေပြီးတော့ control plus shift plus sorry down arrow key down arrow key လေးညို keyboard မှာကြည့်လိုက်လို့ရှင် down arrow key လေးတွေ့မယ်နော်အောက်ကိုပြတယ်များလေးဟော control shift ကိုဘာလို့ရမလဲဖိထားလိုက် control shift ကိုဖိထားလိုက်ဒီတော့ဒီရောလို့ရှင် down arrow key လေးကိုနှိမ့်လိုက်အဲ့ကြလို့ရှင်လေသူဘာလို့လဲဆိုတော့သူဟောအောင်ထိကြပေးပါဒီလား hour ဆိုလဲဒီနေရာဆိုလဲဒီတိုင်းနေပထမအခါနေပြီးတော့စသူနောက်ဆုံးအွက်ထိနော်ဘာလို့သူဒီအောက်ကဟာတွေကိုသူဆက်ပြီးမမှတ်သွားလဲဆိုအလင်းမှာကွက်လက်လေးဖြစ်နေဒီလားအဲ့ဒါလေးဖြစ်နေလို့ဒီကောင်သူမလောက်တာ rate ကနေမြန်တုံးလေးပေါင်းပါနော်ဒီအောက်ထိသူရှိဆက်မသွားဘာလို့လဲဆိုတော့ဒီအလင်းမှာ blank နေဖြစ်နေသူဆက်မသွားတော့အကယ်လို့ညီတို့ဒီမှာကြည့်ကြည့်တခုခုပေါ့နော်ဒီမှာ delete ဖြစ်တာတော့အခုဒါပြောနေနေလမ်းကြုံပြောလိုက်တာ။ဟော delete လုပ်လိုက်။
သူကြပါဆိုအဲ့ဒါဆိုရင်ခုတို့ဒီမှာခုနကကိုလို့ရှိဟောအဲ့လိုနေတဲ့အခါကျတော့သူ့ရဲ့အားနေတဲ့ခါတော့ဘာလို့ဆို blank အလဲမှာခွက်လက်တစ်ခုခံနေသူဆက်မသွားတော့ဘူးပေါ့နော်အဲ့တော့ control z လေးနေပြီးတော့ပြန်သွားလိုက်နော်ကဲခုဒီဘွယ် average if range ကဒီကနေပြီးတော့ dd comma criteria က vt vt comma range ကဘယ်ကနေပဲဒီလဲဒီကနေပြီးတော့ဟုတ်ပြီနော်တက်ပြီလေးနေလိုက်အဲ့ကြလို့ရင်စုစုပေါင်းပြိုင်းများဘယ်လောက်ရလဲဆိုတော့ VT ဆိုတော့ဒီ state မှာနေတဲ့ employee ရဲ့စုစုပေါင်းပြိုင်းများတနာရီရတဲ့လကဝင်ငွေက25ဒေါ်လာနဲ့18စန့်ရှိတယ်။အဲ့တော့နောက်တစ်ခုလည်းဒိုနီလည်းကောင်းမယ်။ average if n ပဲဒီလေဒီ comma ca နော် CE CE ဆိုတော့ California လည်းဖြစ်ရင်ဖြစ်မှာเนาะ California မှာရှိတဲ့เนาะစုစုပေါင်း employee ဒီ employee တွေရဲ့ပြန်မြတ်လိုချင်တာဂျန်နေဒီဒီဝင်သားဆိုရင်ကိုယ့်ကိုရိုက်လေရတယ်မရိုက်လေရတယ်เนาะဒါမှမဟုတ်ရှင် control enter လေးနေလိုက်လေရတယ်เนาะ control enter နေလိုက်လို့ရှင်ဟိုညီတို့သိမြင်เนาะခုနကဟိုအရင်တစ်ခေါက်ဟိုတင်ကန်းဆိုင်မှာလည်းပြောဘူးကွန် enter ကိုခေါက်လိုက်လို့ရှင်ဘာလို့လဲဆိုတော့တချောင်းဆင့်သွားမှာ control enter မနေလိုက်လို့ရှင်အဲ့ဒီခုနက save မှာသူအခုလက်ရှိ current save မှာပဲသူရှိနေတယ် okay အဲ့တော့ရမယ်နော်ညီတို့အဲ့တော့ဆင်းလို့ရှင် sum if ဒီ exception လေးကိုလည်းညီတို့ပြီးထားလိုက်မယ်နော်အဲ့ဒါလေးဒီဟိုပါပေါ့ညီကုတုံးတာတွင်းထားတဲ့ recording file နဲ့ဒီဒီဟိုပါပေါ့ exception လေးနဲ့တွဲပြီးလုပ်လိုက်လို့ရှင်ဒါဘာမှခက်တဲ့အရာမဟုတ်တော့နော်တကယ်တမ်းနဲ့အသုံးဝင်ကျေးဇူးပဲနော်